ော့ Battle 7 Series ရဲ့ game number 1ဟာကျွန်တော်တို့အောက်နောက်ဒီပဲ land of dawn ကိုစတင်ပြီးတော့ရောက်ရှိလို့လာခဲ့ပြီလို့ဖြစ်ပါတယ်။ကဲဘယ်အသင်းရတာကျွန်တော် 3 million တန်ကြီးရှိတဲ့ပြိုင်ပွဲဝင်ခွင့်ရရှိမလဲဆိုတဲ့အဖြစ်တစ်ခုကတော့ဒီနေ့မှာကျွန်တော်ကိုယ်ကိုယ်ပြားပြားသိရတော့မယ်ပေါ့နော်။ MLN က Nigo နေနေတာတစ်ဖက်မှာ Bradgen ကတစ်ဖက်မှာလည်း Fredrin ဆိုတော့ကျွန်တော်တို့ထုံးတဲ့နိုင်ပဲအရင်တိုင်းမြင်နေကြတန်ဂျန်ကလာရည်နဲ့ပဲပွဲထွက်လာတယ်လို့ပြောလို့ရတယ်။အောက်လမ်းမှာတော့ Clown နဲ့ဒါကျွန်တော်တို့ Moscow နဲ့ AC ပဲရှင်နေပြီးတော့ပေါ်လမ်းမှာတော့ယူဆောင်နဲ့ CC တွဲလုံးလေးတော့ရှိမယ်ပေါ့နော်။ဆို Objective Battery ဒီမှာဘယ်ဘက်ကပို့ပြီးတော့တားတော့မယ်လည်းနေမချက်တော်တော်လေးတော့ကောင်းတယ်တစ်ဖက်မှာလည်းကျွန်တော် KRX အနေနဲ့သူအားလေးမှာတော့ထင်တယ်လို့ကြီးတော့တိတ်မရအောင်ဗျာပြန်လည်လည်းမဲ့ Roma နဲ့ပြန်ထိန်းတာ damage ဒီမှာ Ackley Flicker စပြီးတော့ပေးရတယ်ဗျာ Trisler ရဲ့ rebound strike 3ချက်ဒီ Hero Power ရတော်တော်လေးကိုမြင်မာတယ်ဆိုတဲ့အနေထားမျိုးမှာရှိတယ်အဲ့အတွက်ကြောင့်တော့ဒီဘက်က Fagon နေနဲ့ဒီချက်ကိုကောင်းကောင်းအသုံးချပြီးတော့သူတို့အနေနဲ့မြင်တွေ့ရတဲ့အတိုင်းပဲကျွန်တော်တို့လည်းနေမချက်မှာစတင်ပြီးတော့ဥဆောင်ထားတယ်ဗျာဒီကိုနေနဲ့ရောက်တဲ့ Detonate Welcome ရတဲ့အချိန်ကြာမှာပဲအတက်တဲ့ပါ냐စာထိုင်းတာမျိုးပေါ့နော်အဲ့ဒါမျိုးလေးပဲကျွန်တော်တို့စပြီးတော့တွေးရပါဦးမယ်ကဲဆိုတော့အဲ့မှာ online မှာလေ state နေနေရော Benny နဲ့အစင်ပြောင်းတော့ထိန်းနေတော့မယ်ပေါ့နော် Moscow ဆိုတော့လေ Cree ဘာတွေ AC စားလို့ရတယ်ဖတ်မှလေ Tony လောက်ောက်မှာပဲ cloud နေလဲလဲအရင်ညှို့တဲ့ပုံစံမျိုးမရှိဘူးအဲ baby sit ပေးတဲ့အနေထားမျိုးတွေပါလဲမတွေးရဘူးပေါ့နော် online မှာလေ offline နေအသီးသီး level 4တွေပါတွေ fan အဲကျွန်တော်တို့ပထမဆုံးပွဲမလို့နဲ့ဒူပါတယ်တစ်ဖက်နဲ့တစ်ဖက်အခြေအနေလေးကိုအရင်ဆုံးကြည့်နေတဲ့ပုံပဲအဓိကနဲ့တစ်ဖက်နဲ့တစ်ဖက်ကျွန်တော်တို့အရင်မချသေးပဲနဲ့အကဲဆန်းအနေနဲ့အနေထားမျိုးလေးပေါ့နော်အဲ့လိုမျိုးသွားပြီးတွေးရမှာဗျာ target objective flow before focus on off focus focus ထားမယ် on 2 with the 1 first blood stitch အနေနဲ့စပြီးတော့ပေးလိုက်ရတဲ့ချက်တခုကနည်းနည်းလေးတော့ထုံးနှက်ချက်လေးတော့သွားပြီးတော့ဖြစ်လာတယ်ဗျ dash အမတ်မထင်ဝင်ပြီးတော့ outland gang gang တခုမှာတော့เนาะကျွန်တော်တို့ goal line တာဖြစ်တဲ့ stick ကို fat black တွေပါတယ်တင်ပိုက်ခဲ့တဲ့နေထားမှာ fagon intro လေးကတော်တော်လေးမိုက်တယ်လို့ပြောလို့ရတယ် tartan နေနဲ့ကတော့10 second လောက်လိုနေတဲ့အတွက်ဒီ tartan ပဲလေးလေးကလည်းအေးတော့ကြီးတယ်ဗျာအဲ့မလဲပေါ်လမ်းမှာတော့ clean နဲ့ nico နှစ်ကောင်သားလည်းပဲကျွန်တော်တို့4မြန်မြန်ရဖို့အတွက် creep ပါတယ် cushion ပေးတဲ့အပိုင်းလေးတွေ့ရတယ် pay 7နဲ့ထုံးနီးလောက်ပဲဗျ ram နဲ့ bomb မျိုး level 4လာယူတာအဲ့ဒါမှလည်း main in novaria သူမှလည်း spear လေးနဲ့ပြန်တွဲရတယ်ပဲလေ4တော့ aglin နဲ့ရတော့မရသေးဘူးဗျအပေါ်မှာတော့ဒီတစ်ဖက်က falcon esport ရဲ့ lane ရဲ့ rotation ဘိုင်းကတော်တော်လေးတော့ပို့ပြီးတော့အဆင်ပြေနေရလို့တော့ပြောရမှာပေါ့နော်ပြီးတော့ asp lane တစ်ဖက်မှလည်းကျွန်တော်တို့က pa 7 mega sa lane ဖူးစပြီးတော့ရောက်နေခဲ့ပြီကဲ strike မှာတော့ first starter battle ရောဘယ်ဘက်ကအသာစီးရောက်အောင်လဲ penalty zone 3 man flicker နဲ့ win ထိန်းတာနော်မလဲ angel hack တွေပါတယ် win ပူးပေးတယ်ဒီ total wake ကောက်ငုံထားသေးတယ် starter ရောမ focus ပဲနဲ့ battle inside နဲ့နေတော့ခါ retreat nico ရအောင်ယူဝိုင်းနဲ့ဘာမစ်ကို starter ရောရလိုက်တယ်တစ်ဖက်မှ dash hero k ပဲရအောင်ဖျက်လိုက်တာဆိုလဲမစိုးဘူးပြတန်နေကတော့လွဲသွားတယ်အဲ့မှာ PA 7 man တကောင်မှာချားညံဝိုင်းနေပဲ142 trade အနေထားမျိုးပေါ့နော် hero k ကအဲကျွန်တော် online မှာတော့စခဲ့တည်ပြီးသားပါ hero k ကဒါမှမဟုတ်လေကျွန်တော်တတရကတော့ရရှိခဲ့တာကတော့ nico ရဲ့ retreat တပေါင်းနဲ့ရရှိခဲ့တာဆိုတော့ bamisco သူတို့ကတော့ဒါကျွန်တော်တို့ဒီနေထားတစ်ခုမှာပြန်လည်ပြီးတော့ advantage ရခဲ့လို့ပြောလို့ရတယ်မတီးကအဲ့လိုမျိုး target timing minute ပိုင်းချတယ်မှာတော့တစ်ဖက်ကတော်တော်လေးတော့အဆင်ပြေခဲ့တယ် furious dive soul grip တွေအောက်မှာ ram နေနဲ့ hero nature ရတော့သူအရင်ဝင်ပူးလို့မရတာနေထားမျိုးလေးတော့သွားပြီးတော့တွေ့ရတယ်ဗျာတာတယ်နဲ့hero game နှစ်ကောင်ပေးလိုက်ရတယ်ဆိုတဲ့ချက်တကူက fagon နေနဲ့အားလေးကသူတို့2မိနစ်မတိုင်ခင်သွားခဲ့တဲ့ movement တွေကိုပြန်လည်ပြီးတော့ခြေပခံလိုက်ရတယ်ပေါ့နော်အောက်မှာတော့ benny နောက်မှလည်း kirish ပါလိုက်တဲ့ spear stand နောက်က 2v1 angela နဲ့ performance stream ပြန်ပေးခဲ့ damage အောက်မှာမရတော့ဘူးဗျာ stage နောက်တစ်ချိန်ထတ်ချရတယ်ပဲ goal line ကတော့ပို့ပြီးတော့ဒါ view side ဖို့တော့လိုအပ်လာခဲ့ပါပြီ fagon နေနဲ့ကတော့သူတို့ stick ကိုဥချိုးထားတဲ့ပုံစံမျိုးပဲဆော့နေတာတော့တွေ့ရတယ်ပေါ့နော်ဆိုတော့အများအမ်းလိုလိုပဲဒီ stick ရဲ့ lane ကိုပဲခန့်နေ stage နေနဲ့လည်းခန့်ခံတိုင်းမှာပဲဒါတည်နေတာဆိုတော့အခုဆိုရင်လည်းဒါသူ့ goal line ရဲ့နှစ်ခါတော့ဒါကျွန်တော်တွေတိုင်းထားတယ်ပေါ့နော်ဆိုတော့အဲ့အနေထားတစ်ခုမှာသူ့အနေနဲ့ပြန်လည်ပြီးတော့ဥမော်လာဖို့တို့ရဆိုတော့ battle တစ်ခုလောက်အသာစီးရဖို့လိုအပ်တယ်ဗျာ Moscow ကိုလည်းကျွန်တော်တို့ပို့ပြီးတော့အချိန်လေးပါလေနည်းနည်းလေးပေးရမယ့်အနေထားမျိုးလေးတော့ဖြစ်လာတယ်ဗျာတစ်ဖက်က Benny ရဲ့ clock ကတော့ရှင်းတယ်သူ့အနေနဲ့ lane နဲ့ matchup ပိုင်းမှာအရင်မတအောင်ဆိုရင်တော့မှနောက်ကအဲ့လိုမျိုးဒီ backline damage တွေပြန်ပေးနိုင်မှုတွေသူ့ရဲ့အချိန်ကတခုပြန်ပြီးတော့တခါတည်းပဲ focus ထားမယ်ပေါ့နော်အဲ့လိုအချိန်မှာ Moscow ကအားလိကနှစ်ခါမော်တာဖြစ်တဲ့ဒီ clock ကိုနည်းနည်းလေးအခုဒီနောက်ဝပိုင်းရရှင်းနိုင်ပါမလားပေါ့နော်ဒီလိုမျိုး mid game မှာမေးခွန်းတစ်ခုတော့ရှိလာမယ်ဗျာအပေါ်မှာတော့ကလေးရသူ့ရဲ့ဒီ Yushan Bloodgo Fortify ရှိတယ် Soul Grip ပဲရှိနေပါဆိုတော့ချက်တခုအကောင်းဆုံးအသုံးချပြီးတော့လင်းနေမချက်ပါတော့အသာစီးရထားပါဘူး။ဆိုတော့ရှေ့ပွဲမှာဆိုရင်လည်းကလေးရဲ့ယူဆောင်အရင်ကြီးမေးခွန်းထုတ်စရာမလိုဘူးပေါ့နော် performance တော်တော်လေးကောင်းတဲ့ဒါယူဆောင် player လို့ပြောလို့ရတယ်။အဲ့မှာပေါ်လမ်းမှာလည်းတာတင်နေနဲ့ထပ်ကြည့်မယ်ဆိုတော့10 second ကျော်ကျော်လောက်လိုနေသေးတယ်။ Ramen နေနဲ့တော့ CC AC ကလေးနဲ့ရှင်ထိန်းနေအောင် level တော့တစ်ဆင့်လောက်သွားပြတ်တာကိုတွေ့ရတယ်ပေါ့နော်။ဒါလည်း KD နဲ့ sign လင်းပဲဗျ101ဖြစ်နေတယ်။ခုနတာတင်ပတယ်မှာလည်းကလေးနေနဲ့တော့တော်တော်လေးပန်ဘူးပေးလိုက်နိုင်တာဆိုတော့ level တစ်ဆင့်လောက်ဖြတ်ထားနိုင်တယ်ဆိုတော့လည်းဒါအံ့ဩစရာတော့သိမရှိပါဘူး။ဒီမှာလည်း Fagon နေနဲ့သူတို့ objective တွေဆုံးရှုံးထားခဲ့ရတဲ့ခိုက်တဲ့တခုမှာလည်းနည်းနည်း objective ရဖို့လို့ကြိုးစားနေတယ်။ဒီမှာလည်း speed ရနေတယ်သွားပြီးတော့ fred drain ကိုမှန်ခဲ့ရဆိုပေမဲ့နည်းနည်း movement vision လောက်ပဲရဖို့လို့ရှိတယ်ဗျာ။ဂျန်နာနေထားကျွန်တော်တို့ဘာမှမသိမရှိဘူး။နောက်မှာလည်း PA 7နဲ့ Trisler လေးကင်လာခဲ့တဲ့ခိုက်တဲ့တခုမှာ 4v3 နေထားမျိုးလေးတော့ဖြစ်နေတယ်။ဒါပေမဲ့အောက်မှာလည်း 4v3 ချင်းတခုကို Novari ရဲ့ Echo နဲ့ပြန်ပြီးတော့ Fanny ထားပေးခဲ့တဲ့ Blood of War ကျွန်တော်ကလည်း Furious Dive Soul Grid Dragon Tail Ruby Beagle တပိတာ damage အောက်မှာတစ်ဖက်ကလည်း Every the One ရိုက်ဖို့လို့ကြိုးစားနေခဲ့ Trisler Penalty Zone မှာ Nico စက္ကတတဲ့တက်ရ Furious Dive Soul Grid မှာ Death Danger နဲ့ပဲ Channel ရဲ့ CC ပြန်ပြီး Ramic
ထိုင်မိခဲ့မယ်တပတ်ကကလေးနီကိုဘလင်း၃ရောက်တွဲလာခဲ့နောက်မှာပြန်လည်ပြီးတော့ forward တော့မှချူတော့ကြိုးစားနေခဲ့ပါပြီကဲဆိုတော့ဘသူမှတော့ Bamis Go ဘက်ကမပေးလိုက်ရဘူးပေါ့နော်ဆိုတော့ဒီဘက်မှာတော့ Dash နေနဲ့သူ retreat ပေါက်ဖို့တော့ပေးလိုက်ရဆိုပဲမလဲနီကွဲဒီတော့နဝဲကန်းနဲ့ကောက်ငုံခံလိုက်ရလေလေတွေးလိုက်ရပါတယ်ဆိုတော့အဲ့ဒီနေထားမှာတော့တာတေကိုဘလိုပဲဖြစ်ဖြစ်မဖြစ်မနေဘာမစ်ကိုဘက်ကိုထပ်မှန်ပြီးတော့လက်လွဲလိုက်ရတယ်ပေါ့နော်ဟီးရိုကလည်းထပ်ပေးတာဆိုတော့ Falcon တာတေပတိန်မှာနည်းနည်းလေးကြာရှုံးနေတာတော့တွေ့ရတယ် Objective Fire ဒီမှာတော့သူတို့အနေနဲ့အဲ့လိုမျိုး Fred Rain တို့ဘာလို့ပါတယ်ဆိုပေမဲ့ Front Line ကပြန်ထိန်းတဲ့အခြေအနေမှာကြောင့် Trisler Pendison လောပဲကျွန်တော်တို့နည်းနည်းလေးပြောစရာရှိတယ်ပေါ့နော်ကျန် AOE ရဲ့ဘာဒီ Disability ကသိမ့်မရှိဘူးဆိုတော့ဒီဘက်ကဒီ Virus ရဲ့ Drone Away Cam ရှိတယ်နောက်မှလည်း Air Clay နဲ့ Slow Fall လေးပေးထားပြီးတော့အဓိက Yu Shao နဲ့ Ruby ရဲ့ Front Line ရဲ့ Disability တွေ Stand တွေကို Falcon တွေကကြုံနေမှုနည်းနည်းလေးတော့ခတ်နေတယ်ဗျအဲ dash နေနဲ့လည်းအဲ့အနေထားနေပြီးတော့ရုံထွက်ချင်တယ်ဆိုတော့ retry အဲ့လိုမျိုးပေါက်ခွင့်ရအောင်ဖန်တီးဖို့အတွက်ဆိုရင်လည်းသူ့ဘက်ကအတင်းသားတွေကို backup ခေါ်မှရမှာကျွန်တော်တို့ပထမတတေတော့ဆိုရင်လည်း PSM penalty zone တွေဘာတွေပေးဝါလာတယ်ဆိုပေမဲ့သူတတေကိုရအောင်မယူလိုက်နိုင်ဘူးပေါ့နော် so second တတေမှာတော့လွတ်လွတ်ကျွတ်ကျွတ်ပဲတစ်ဖက်ကဒီနိုနောဝဲကန်းနေပိုင်းနဲ့ပေါက် retry ပေါက်သွားဆိုတော့လေဒါဘာမစ်ကိုဘက်ကနေပြီးရသွားတယ်ပေါ့နော်ဒီမှာနောက်ထပ်တတ်တတေလေးကြာရင်တော့ကျွန်တော်တို့ Falcon ဘယ်လိုမျိုး control အောင်လဲဆိုတော့ဆက်ကြည့်ရအောင်မယ် objective penalty ရအောင်နှစ်သင်းလုံးအတွက်ကျွန်တော်တို့10မိနစ် timing မှာတကယ်ကိုအေးပါတယ်တတ်တတေ penalty တော့မကြာခင်ချိန်ဒီမှာတော့ရောက်တော့ပြီကအဓိကတော့နှစ်သင်းလုံးဘက်ကိုကျွန်တော်တို့ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်လေ Ramek ကသူက Hero Nature အရာတော့နည်းနည်းဘတ်တယ်မှာပို့ပြီးတော့ကြာကြာနေနိုင်မယ်ဆိုရင်တော့သူ့အတွက်ကပိုအဆင်ပြေတယ်ဗျာအဓိက Yu Shao နဲ့ Trisler ရဲ့ Mid တူနည်းနည်း ASB matchup ကိုပြန်ကြည့်ထားတဲ့အချိန်နေဆိုတော့ Black Dragon Fang နဲ့ Clay Sapphire ပြီးရတဲ့ Don't Wake Up Furious Dark Dragon Tail Soul Grip 55 or Don't Wake Up Capia Damage တစ်ခါလေ Yu Blitz တစ်ခါရင်ကိုပြီးရခဲ့ Damage မှာ Dash နောက်နဲ့ပါလာခဲ့တဲ့ Follower Damage အောက်မှာ Furious နဲ့ Clay ပြန်လွတ်ပါမလားသိမတွေ့ဘူးကြာမလား Virus Welcome နဲ့ပြန်ပေးဖို့ချိုးစားခဲ့ပြီး Clay တန်းချသွားရတယ်ပဲ 4-2 မှာတော့ BG ထပ်ပြီးတော့ 4-2 ပြရပါဦးမယ်အစားတော့ 2-2 ထင်လို့အာကျွန်တော်ခံချနေတဲ့ပုံစံနေပြီးတော့နောက်က back end နှစ်ကောင်ရောက်လာတော့တယ် 4-2 အင်အားမမျှတော့အဲမအောင်လည်းမလဲ state နေနေတော့ဒါ Benny U 1-1 ဖြည့်ရှင်းမှုတို့ကြိုးစားမိမယ်အလောက်ကြီးတော့လွယ်မှာတော့မဟုတ်ဘူးဗျကလောက်တီလဲဒါ mobility မြင့်နေ hero ဆိုတော့ AC တွေပဲလွတ်ထွက်သွားခဲ့တယ်ပေါ့နော် ML ပေါ်လာမှာ Ramek Nico တော့ down shot တွေ pressure PR ပေးထိုင်းနေပြီအောက်လမ်းမှာလည်းတတ်တဲလုံနေတာဆိုတော့အဓိကတော့ဟိုကျွန်တော်အောက်လမ်းကိုမရောက်လာဘူးကာနေလို့မြင်တယ်အောင်လည်းမရအောင်ကာမယ်ဆိုလို့ရှိရင်တော့တော်တယ်နည်းနည်းပို့ပြီးတော့အဆင်ပြေလာတယ်ဗျအဓိကလည်းအောက်မှာ station နဲ့ PS3 တွေရရှိလို့ကြိုးစားနေတယ်တစ်ဖက်မှာလည်း mega နဲ့ထွက်ပြီးတော့ side လေးမှာ stage ထွက်ယူနေခဲ့တဲ့ B7 Twister ကြောင့်အရင် lane ကို true ပြန်လုံးလို့မရသေးပါဘူးကဲဆိုတော့အဲမှာတော့တတ်တယ်တတ်တယ်လို့ရအောင်ယူဖို့ကြိုးစားနေနေတယ် dash ရအောင်လို့တကယ်လည်းယူသွားတယ်ပေါ့နော်ကျွန်တော်တို့ first second နှစ်ခုလုံးလက်လွတ်လိုက်ရပြီဆိုတော့လေဒီတတ်တယ်ကိုတို့မဖြစ်မနေယူမယ်ဆိုတဲ့ပုံစံမျိုးနဲ့ဟိုဒါအစစီပိုင်ပိုင်ပဲလှုပ်သွားခဲ့တာပေါ့နော်ဆိုတော့အဲမှာလေခုလောကတော့ KD ကလည်းဒါကျွန်တော်ကြည့်မယ်ဆိုတော့တစ်ဖက်က3-0ပဲအရန်ကြီးလည်းမပြတ်သေးဘူးပေါ့နော်ဘလင်းနေနဲ့အန်အော်ဖန်အောင်လမ်းမှာတော့ဆွဲလိုက်ပြန်မလဲကျွန်တော်တို့ဒါ Jungle Creep ပဲပါလာတော့တွေ့ရတယ်ဗျအဓိက Stage Damage ကို BG နေနဲ့မဖြစ်မနေပြန်ဆောက်ရမယ်ဆိုတော့အချိန်ကာလတစ်ခုတော့ရောက်လာပြီဗျ Legend Time တစ်ခုမှာတော့သူတို့နေနဲ့ Novaria ရှိမယ်မော Soft ရှိမယ်ဆိုတဲ့အချက်တွေကြောင့်ပဲ Legend Potential တော်တော်လေးကိုများတယ်ဆိုတဲ့အနေအထားမျိုးတော့တွားပြီးတော့တွေ့ရမယ် Falcon နေနဲ့ကတော့အစင်ကကိုပုံစံမျိုးတော့တွားပြီးတော့ဖြစ်နေရပေါ့နော် Cloud တကောင်တဲ့ဘက်သူတို့ Physical Damage ကိုပို့ပြီးတော့ဦးစားပေးထားရတာဖြစ်တဲ့အတွက်ဒီ Cloud ကိုလည်း Angela ရဲ့ Hacker ကမဖြစ်မနေကျွန်တော်တို့အပြည့်အဝ Scouting လုပ်ဖို့တော့တွေ့ပါတယ်ဆိုတော့ Cloud Angela တွဲလုံးဖြည့်ရှင်းဖို့တော့ဒါပြင်ဆင်ထားမှရမယ်ပေါ့နော် Bamis Go အနေနဲ့ Stand အနေနဲ့တော့ကျွန်တော်အရင်ကြီးစိတ်ပူရမလို့ဘူးဗျ PT5 ယူဆောင် Fury Attack တွေရှိမယ် Ruby and Orphan Don Rain Wing တွေရှိမယ်ဒီလိုနောက် Wagon တွေလည်းကျန်သေးတယ်ပြီးရင် Stick ရတာကျွန်တော် Spear ပေါ့နော်ကျွန်တော်နေရန်ဒီဘိုင်းနဲ့ဖြတ်ဆိုင်တဲ့အပိုင်းတွေလည်းကျန်နေပါသေးတယ်ဆိုတော့ဒီဈေးဘက်ကိုလုံလုံလောက်လောက်ပေးနိုင်မယ်ဆိုမလဲဒီက Damage ဘိုင်းဆိုင်ရမှာလောက်ပါမလားကျွန်တော် Bamis Go ဘက်ကလည်းပြန်တွေ့ရမယ် Aclean Magic Damage တွေကတော့နောက်ပိုင်းတော့ဒီတက်ပူနာလာဖို့ရှိတယ်ပေါ့နော်သူ့အနေနဲ့လည်းခုဒါ Early Game Mid Game ကျွန်တော်ဝင်လာတဲ့တစ်ချက်မှာတော့ End Up ပဲဆော့ထားတာဆိုတော့ Item တွေတစားများလာပြီဆိုတော့ဒီ damage တော့ကစိတ်ပူစရာမလိုတော့ပါဘူး magic damage အရာတော့ jura ko တော့ထိတော့ကျွန်တော်တို့တွားပြီးတော့တွေ့ရတာဖြစ်တဲ့အတွက် aclay ရဲ့ novaria damage တွေလည်းပြန်ပြီးတော့ကြည့်ရမယ်ဗျအောက်မှာတော့ clay နေနဲ့ first star ပေးလိုက်တာပို့ပြီးတော့ကောင်းလိုက်မယ်အပေါ်မှာလည်းတစ်ဖက်ကနေ spear stand နဲ့ stitch ပြန်ပြထားခဲ့ရမယ် 3v1 အောက်မှာလည်း 3v1 ဆိုပေမဲ့ online first star ပေးရဖို့တော့များတယ် kain call euro please နောက်က angela hack get right time နဲ့ရှိနေခဲ့ ramic sporting နဲ့အောက်မှာတော့တစ်ဖက်ကနေ bg ပြန်ပြီးတော့ fallback ရပါဦးမယ်ကဲဆိုတော့ online မှာတော့နည်းနည်းလေး light ချခြင်းနေရလားတော့မသိဘူးပေါ့နော် cc နဲ့ထွက်စလားကျွန်တော် 3v2 ဗျအရင်ကြီးတော့လုတ်တော့လုတ်တဲ့အနေထားမျိုးတော့မဟုတ်ဘူးဆိုတော့လောကလည်းမကြိုင်မှာထွက်တော့မှာဆိုတော့ဒီချိန်မှာခြေကျော်လက်ကျော်ဖြစ်သွားပြီးတော့ဟီရိုကိလေးပေးလိုက်ရတယ်ဆိုရင်လောကဘာထပ်မှန်ပြီးတော့ဆုံးရှုံးသွားဖို့ရှိပါတယ်ဘယ်အသင်းမဲနေနေပါလောဒန်းစ်မှာတော့လူရောက်နေမှာဆိုလို့ရှိရင်ကျွန်တော်တို့ 4v5 တွေ 4v3 တွေသွားပြီးတော့ဖြစ်နေမှာဆိုတော့နည်းနည်းဟီရိုကိဆိုတာမျိုးချက်ပေါ့နော် objective တွေ dot shot ဆိုပြီးပဲပေးလိုက်ရဖို့တော့ကြားနိုင်တယ်နောက်ပိုင်း front line power ရတော့ CC ရဲ့ spare pump နဲ့ဒီ boss ဘာ damage ပေးတဲ့အပိုင်းတော့ကျွန်တော်တို့လုံးဝသတိထားမှတော့ရအောင်ပဲဗျ Trisler ရှိတယ်နောက်ကလည်း AOE တကွက်နေတဲ့ penalty zone နောက်မှလည်း energy erosion ရှိနေခဲ့တယ်ဗျအဲ့ဒါပြင်ကူမှဒီ virus ရဲ့ drone welcome ကိုကောင်းကောင်းကြီးထိန်းပြီးနိုင်တဲ့ penalty zone နဲ့ angela hack ကတွဲလုံးနေအများကြီးရှိသေးတာဖြစ်တဲ့အတွက် BGF front line ကကျွန်တော်တို့ဒီ Yu Shao နဲ့
Ruby ပေါင်းပြီးတော့နည်းနည်းလေးတခုခုပို့ပြီးကောင်းတာမျိုးလောက်ပြဖို့လိုအပ်နေခဲ့ပါပြီ First lock ဘတ်တယ်ပါเนาะနှစ်ဖက်လုံးကလည်းဒီလောက်တော့အရေးကြီးတော့လို့တယ်အဲ့မှာ penalty zone နဲ့ Nigo ပဲပြစ်ထိန်တော့မှလည်းကလောက်တောက်လျှောက် physically ထိုးရနေတာဆိုတော့ Nigo နဲ့သွေးတော့ရောသွားပြီတစ်ဖက်မှာ Yu Zhong Black Dragon form ပြန်ပြောင်းနိုင်တယ်ဒီ Ronald Wayne ကနေပါကောက်ငုံပြီးထွေးထုတ်လိုက်ရတယ်အဲ့မှာ Yu Zhong Fury attack Dragon Tin 2 man 4 ball ဝဲတင်ထိုင်တယ် Dash ကတော့အရင်ပြောက်သွားတစ်ဖက်မှာလည်း Nigo အသက်မရှင်ခဲ့ပါ1 for 1 2 for 1 3 PA 7 oh တစ်ဖက်မှာ Cloud Blazing Jewel နဲ့ခလေးပါရလိုက်တာဆိုတော့လေ2 for the 2 trailer အနေဒါတစ်ခုပါပဲဆိုတော့လောကတော့ reset ပြန်ကြောက်သွားတော့လေဘတ်တယ်လေးတော့ခဏဖိုးထားအောင်ပဲဗျာအဓိကဒီလိုဘက်တရီကတော့ stage တော့ပို့ပြီးတော့ကောင်းလာတဲ့ဘက်တရီလို့ပြောရမှာပေါ့နော်။သူနဲ့ HUK ရလိုက်တယ်။လုံးဝဒီ backline pressure အနေနဲ့လည်းတစ်ဖက်ကပေးနေတဲ့ damage calculating ပိုင်းကိုတော့သူနဲ့သွားပြီးတော့ကြည်လာနိုင်ပြီဗျာ။အဲ့တော့ကျတော့ Demoscop ရဲ့ backline ကိုဘယ်လိုသွားမလဲဆိုတော့ Megon တခုတော့ Falcon Esports အနေနဲ့ late game မှာမဖြစ်မနေပြန်ပြီးတော့ဖြေရမယ့်အချိန်တခုတော့ရောက်လာခဲ့ပြီ။သူတို့ရဲ့ဒီ Tristar Penalty Zone ရဲ့နောက်ကပါလာခဲ့မဲ့ CC ရဲ့ဒီ Ramic ရဲ့ CC ပေါ့။အဲ့ဒီနှစ်ကောင်ပေါင်းပြီးတော့ backline နဲ့ Moscow ကိုပြတ်အောင်ဖြတ်နိုင်ပါမလားပေါ့။နည်းနည်းလေးစိုးရိမ်စရာကောင်းတဲ့အခြေအနေဗျာ။ So itemize ဆိုင်ရာမှာကျတော့ဒီချက်သွားကြည့်အောင်နော်။ Lower Gap ကတော့ Goal Lane အဲ့ဒီနေတော့900လောက်ပဲပြတ်တယ်ဘင်နီကတော်တော်လေးဖန်နာနိုင်တာတွေ့ရတယ်ဗျာနော်ဒါမှမဟုတ်ကျွန်တော်တို့တကယ်အရေးကြီးတဲ့ item တစ်ခုဖြစ်တဲ့ဝင်းရဲ့ nature ကိုတော့အဲ maximum နှစ်ကောင်လုံးမှာတော့ထည့်ထားတာမျိုးချင်းတော့မရှိသေးဘူးတဲတော့တဲနေပါပြီ Moscow လည်းလိုတယ်ကလောက်လည်းလိုပြီဗျာတကယ်အဲ့လိုမျိုး buy one နေထား saturation မှာပဲဖြစ်ဖြစ် team fight နေမှာပဲဖြစ်ဖြစ်ဗောနော် blazing jewel ဖျမ်းမယ်ဆိုရင်တော့ wind nature နဲ့ wind ဖျမ်းရမှာဖြစ်တယ်လို့တော့တစ်ဖက်မှာလည်း speed နဲ့ wind ပြည့်မယ်ဆိုရင်တော့ wind nature physical damage immune တဲ့ဒါ item လေးတစ်ခုတော့လိုနေပါတယ်ဒါက damage ကို immune ဖို့တော့ wind chain လေးနည်းနည်းလေးပြန်ထည့်မလားဗောနော်တခြားတော့ပြန်ပြီးတော့ကြည့်ရမှာပြာဒီမော်တော့ grand staff furniture site 3ကြောင်းပြီးသွားခဲ့ရဲ့ cloud ရဲ့ damage တွေပြင်တစ်ဖက်မှာလည်း automation ရထုံနီးလကောင်းမယ်ဒါ moscow နေနဲ့သွားပြီးတော့3ကြောင်းသွားပြီးတော့ဖြစ်နေရဲ့ဗောနော် spear stamp spear flip တွေရှိတယ်ဆိုတဲ့အချက်တခုကြောင့်ပဲ moscow နေနဲ့မီးသီးနေရမှာဆိုသွားပြီးတော့ဒီ battle la drone လို့ရတယ်ဆိုတဲ့အချက်တခုကြောင့်လည်း back line ထဲမှာတော့ falcon နေနဲ့ပြန်ပြီးတော့ကြည့်ရမှာပြာအဓိက benny ဒီမဖြစ်မနေပဲကျွန်တော်တို့လုံးဝ survive ဖြစ်နေမှာရမယ်ဆိုတဲ့ battle saturation တခုတော့ဖြစ်လာခဲ့ပါပြီကဲဆိုတော့ moscow ကတော့အပေါ်လမ်းမှာမနေတော့ဘူးဗျာဒီကကျွန်တော်ဘတ်တယ်ဝင် drive mode တော့ကလည်းအဲ့ spear ဆိုတဲ့အရာမှန်အောင်မှဝင် drive ရမှာမှန်ဝါအောင်ဆိုရင်တတ်တတ်ကြီး 4 for the fight အနေထားတစ်ခုဖြစ်သွားနိုင်တယ်ဘာလို့လဲတစ်ဖက်မှာတော့ blink နေနေတော့အဲ့ offen ပြီးတော့မပေးသေးဘူး ram minute နဲ့လည်းတောက်လျှောက်ရိုးရင်းနဲ့ကပ်ဖို့အဲ့ offen တော့ပေးလိုက်ပြီနော်မ air go record ချက်ပြတ်ထိုင်းတယ်မသူတော်တော်လေးနဲ့ဝါ ram minute တစ်ဖက်မှာ cloud blazing through the pin ဤဝင်တော့ဖျန်းတာအင်ဂျလာဝင်ပူပေးမလားဝင်ပူပေးတယ်နီကိုနေနဲ့တောက်လျှောက်တွေထုခံနေတော့မပြတ်သွားပြီ 1 for 1 trade ပဲဒီဘက်မှာလည်း ram minute ပြန်ပေးလိုက်တယ်နော်မ moscow တောက်လျှောက်တွေတဲထုရဲ့အနေထားတစ်ခုမှာပင်ဆဲဘောင်းမှာ hiroki ကောက်လိုက်နိုင်တယ်ပဲ 2 for 3 trade retreat ဒူယာဝါလည်း dash bay အောင်တော့ယူသွားတယ်ပထမ stay နေနေတော့ dash ကိုပထပ်ထုတ်ရနေတော့ခုမှ베니လာပြေအောင်မယ် stay triple game mini ရရမလား no team white out ပါဖြစ်သွားတယ်ဘာမီစ်ကိုနေနေရတော့ကျော်ရီလုံးဝ stick ကိုအထောင်ထားဆောင်ခဲ့ဆိုမလဲ stick နေနေတကောင်နေတော့ဘယ်သူမှပြစ်လို့ရမှာမဟုတ်တဖက်ငါးကောင်ယူ first white out ပါတဲ့တခုကိုကြုံတွေ့လိုက်ရတဲ့ bg နေနေရောသူတို့ stage မှာဆက်ပြီးတော့ပေးလိုက်ရတယ်ဆိုတော့တဖက် cloud angel တော့တော့ backline နောက်ပိုင်း enemy day game မှာဆိုလို့ရှိရင်တော့ကောင်းကောင်းရဲ့ production ကတော့များလာမှနေထားပြီးတော့ဖြစ်လာပြီကြာအဓိကတော့ frontline power ကို frontline power ကွာမှုကနည်းနည်းလေးတော့စကားပြောလာပြီလို့ကျွန်တော်တို့ပြောရမှာနော်တစ်ဖက်က CC ရော Trisla ရောနောက်မှာပါလာခဲ့ Angela ရဲ့ wave ကိုခွဲနေခဲ့ damage တိအောက်ပါတော့တစ်ဖက်ကလည်း sporting နဲ့ကောင်းကောင်းကြီးနောက်ကနေရနေတယ် regeneration နဲ့ရနေခဲ့ပါတော့ BG နေနဲ့ဒီလို narrow space မှာပြန်ဆိုင်ခဲ့ရမယ် stage ဒီလေသူရဲ့ atomization ရအရင် power spike မဖြစ်သေးတဲ့အချိန်မှာ first white တော့ပြန်ပြီးတော့ပေးလိုက်ရပါသေးတယ်။ဒီ white ပြတော့အမှန်ပဲဗျာ။နောက်ဆုံး last battle မှာ Angela နဲ့ Benny နဲ့ဒါကျွန်တော်ကလောက်အကြံခဲ့ရဆိုတာလေ။အဲ့လိုမျိုး healing နေတော့ကျွန်တော် healing နေလို့ပါရတယ်ဗောနော်။ Blazing Jewel ခွဲတယ်ကျွန်တော်နောက်မှလည်း Angela ဟက်ကန်နဲ့ဝင်ပူးပေးမယ်ဆိုတော့ survive နိုင်ခြင်း chance ကတော်တော်များတာ။ဆိုတော့တစ်ဖက်မှာတော့ Moscow အနေနဲ့အဲ့လိုမဟုတ်ဘူး။သူကကိုဒူကိုဒါပြစ်ကြတာဗောနော်။သူတင်းကတော့လုံးတင်းလောက်တော့လုံးပေးခဲ့တယ်ဆိုပေမဲ့လည်းဒါကျွန်တော်တို့ဒီကောင်နဲ့ငါးကောင်လုံးကိုရှင်ချဖို့ကတော့ဘလို့မှမဖြစ်နိုင်ဘူး။ဘာမသဖိုင်ဒီလေကျွန်တော်တို့မရသေးတဲ့ချင်းတစ်ခုမှာတစ်ဖက်ကလည်း Angela Sporting နောက်ကနေပြေဝပါလာခဲ့တဲ့အတိုင်းအတာတစ်ခုဆိုတော့ Falcon နဲ့ Macro Turban မှာတော့ Online Mega ပဲဂျန်ခဲ့တဲ့အထိသူတို့အနေနဲ့ဒါ First Lord နဲ့အတူပဲဆက်တယ်ပြီးတော့ဥဆောင်ထားနိုင်ခဲ့ပြီလို့ပြောရမယ်။အဲတစ်ဖက်မှာလည်းကျွန်တော်တို့ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှင်တော့ BG နေနဲ့သူတို့ Lane ကဂျူရကူတော့ဖြစ်နေရဆိုပေမဲ့နည်းနည်းလေးအဖြေရှာတော့ခတ်နေရဗျ။ရှေ့က2 Fighter 3 Fighter လောက်ထိတော့ခံထားရဆိုပေမဲ့ဒီကောင်တွေကလည်း Damage Taken ရအနေငယ်လေးလိုအပ်ချက်တွေရှိနေသေးပဲဆိုတော့ခံစားချက်မျိုးတော့ရတယ်။ဆိုတော့ Backline တွေကလာမဲ့ Trisla တို့ Cicero တို့ကတော့နည်းနည်း Moscow ရဲ့visit တက်တွေလုံးဝ attack speed တွေဒီတက်ပို့ပြီးများလာဖို့လိုလာပြီအဲတကူစိတ်ပူမိတာ Falcon Bank က Benny တေသွားလို့ရှင်ဘယ်ကနေပြီးတော့ damage output နည်းနည်းထွက်နိုင်မလဲဆိုတော့မေးခွန်းပြကျွန်တော်မှတော့အဖြေမရှိဘူးပြကျွန်တော်ပြီးရင်လဲကျွန်တော်ဒီဘက်မှာ stick နေနဲ့သူတေသွားမယ်ဆိုတော့သူတင်းကယူသောရဲ့ Dragon Tail တွေတို့သိရမလားကျွန်တော်ပြီးရင်လဲ Arcane Magic Damage လေးနဲ့တစ်ဖြစ်လဲကျွန်တော်အနည်းဆုံးတော့ battle ပြန်ဆိုင်လို့ရတယ်နေပါလေ defend လို့ရသေးတယ် Yeah Falcon ကကျွန်တော်အဲ့လိုမဟုတ်သူတို့ယူထားတဲ့ line area damage output အများကြီးထွက်လာနိုင်တယ်ဆိုတော့ hero ကျွန်တော်မတွေ့စင်ကာပူတော့ဆော့တဲ့တင်ကနည်းနည်းလေးတော့သတိထားရတယ်ပြကျွန်တော် early to mid rotation ပိုင်းနဲ့ late game ရဲ့အစပိုင်းဒီ first lock second lock minute တွေအထိ Falcon နေနဲ့ဒါလုံးဝတေချာပေါ့ဥဆောင်ထားနိုင်ခဲ့တယ် Now got မှာ 4k goal leading ထပ်ပြီးတော့ရှိလာဆိုပေမဲ့ stage ကတော့တစ်ဖြည်းဖြည်းပဲသူ့အနေနဲ့ Malefic Roy ပဲထပ်ပြီးတော့ပြီးသွားပြီဗျာ early game နှစ်ခါလုံးကြားခဲ့တဲ့ Maxman တစ်ခေါက်နေနဲ့သူ့ရဲ့ဒီအချိန်ကာလတစ်ခုသူ့ရဲ့အတိုင်းအတာတစ်ခုပြန်ရောက်လာဖို့အတွက်နည်းနည်းလေးတော့ကျွန်တော်တို့ BG ဘက်ကလည်းပြန်ဆောက်ပေးနေရတယ်တစ်ဖက်မှာလည်း Falcon နေနဲ့ Benny ဒီ shutdown ကြီးပေးရမှအချိန်မျိုးကြုံတွေ့လာမှာဆိုရင်တော့ rebound time က
ပုံမှန်ထပ်ပို့ပြီးတော့ကြာသွားတာဖြစ်နိုင်အဲပင်ဘင်နီကမသေးသေးလို့ပြောသေးလားကျွန်တော်ဘင်နီသေသွားတဲ့ဘတ်ဒေအနေထားမျိုးဖြစ်လာပြီဆိုတော့ဖဲကွန်တော်တော်ကြီးအဲ့လိုမျိုးဒါဘယ်လို balance တွေပါလေပြတ်သွားနိုင်တယ်ပေါ့နော်သူတို့ထိန်းထားတဲ့အနေထားတစ်ခုကဘတ်ဒေတစ်ခုကအများကြီးစကားပြောသွားနိုင်တယ်ဆိုတော့ဘင်နီနေနေတော့ဒီပုံစံတိုင်းလေးပဲ save ထား save ဆော့ထားနိုင်တော့မဆိုးဘူးဒါပေမဲ့ခြေကျော်လက်ကျော်ဖြစ်ပြီးတစ်ခါသေသွားရင်တော့အဲ့ချိန်မှာဖဲကွန်ဘာဆက်လုပ်မလဲဆိုတော့ကျွန်တော်တို့စက်ကြည့်ရတော့မှာအဲ့လိုမျိုးကျွန်တော်တို့ maximum မရှိတော့ဘူးသူတို့ရဲ့ single goal damage တွေလာမရှိတော့ဘူးဆိုတဲ့အခြေအနေမျိုးကိုလည်းဖဲကွန် e-sport အနေနဲ့ဘယ်လိုမျိုးကျွန်တော်တို့ဖြတ်သန်းပြနိုင်မလဲပေါ့နော်အဲ့ချက်ကလည်းတွေးတော့မဲ့ချက်တစ်ခုလိုပြောရမယ်ဒါပေမဲ့ခုချက်တရားသေးတဲ့ Betterman image ရရှိနေခဲ့တယ်နောက်ကလည်း Angela Hackett Dow Shot Right Time တွေ Sporting Pay နေခဲ့တယ်ဆိုတဲ့အချက်တွေကြောင့်ပဲ clock ကတော့လွတ်မြောက်နေသေးပဲဗျဒီဘက်ကလည်းဒီ Maxman to Maxman aim မှုဆိုတာ stitch အနေနဲ့ 5 versus 1ဝင်ပြလို့မရတဲ့ခိုက်တဲ့တစ်ခုမှာတော့ second lot တပ်ပြီးဆလာခဲ့ပါပြီ။ကဲဆိုတော့အဲ့မှာ long အနေနဲ့ကတော့ဒါကျွန်တော် Falcon ဘက်ကပဲစီးစီးပိုင်ပိုင်လေးကိုယ့်ဘက်ကိုခေါ်လုံနေတာတော့တွေ့ရတယ်ပေါ့နော်။ဒီဘက်မှာလည်း BG အနေနဲ့ကတော့ away ကနေတစ်ချက်ကျွန်တော်လမ်းတော့ကြည်ထားတယ်။ Nico အနေနဲ့ကတော့အဲကျွန်တော်ဒါ retry ပေါက်လို့ရတဲ့ range တစ်ခုအတွင်းမှာပဲရှိထားနေပဲ။လဲလမ်းမှာလည်း state အနေနဲ့ကတော့ကျွန်တော် create by တက်ရှင်းထားတဲ့အပိုင်းလေးလည်းတွေ့ရတယ်။အပေါ်လမ်းမှာလည်းဒါ Nova ရဲ့ Astro Rico လေးနဲ့လမ်းလမ်းပြပြ free ship မှာဆိုတော့တိတ်တော့ကိစ္စမရှိဘူး။အဲ့မှာ Ruby အဲ့ offense ကြတယ်မပါဝါတဲ့ PSM flicker လေးနဲ့ပြန်ကုန်ထွက်လာသေးတယ်။အဲကိုလန်တော့နိုင်တယ်မဖိုးမန်ကျွန်တော်ရေ vision လေးကိုတစ်ချက်တီးဝိုင်းတယ်ဘာဖြစ်မလဲနီကိုအနေနဲ့ ramit တောင်းလျှောက်ကျွန်တော်ယူရင်းနဲ့ကပ်ဖို့တဲ့နေလားတခုမှာသွေးတဝက်လောက်တော့ယော်ဝိုင်းတယ်ဘာဖြစ်မလဲသွေးတဝက်ဒါယော့နေပြီလောအဲ့မှာယူဆောင်ဒရဂွန်ဖောင်စပြောင်းထိုင်းတယ်ဘယ်တက်ခုတော့ဥတီနေခဲ့တဲ့နေလားတခုမှာဘယ်ဘက်ကအရင်ကြာသွားမလဲကျွန်တော်တို့ဘက်မှာတော့ purify သုံးသွားတယ်ဒီလိုနောက်ဝက်ကကောက်ငုံပြီးသွားပါပြီအဲ့မှာလဲ moscow အနေနဲ့အဲ့ ruby offense ကိုအားပြုပြီးဝင်ပြတဲ့နေလားတခုမှာ ramit တန်းပြဝိုင်းမနောက်မှာ clock blazing jewel နဲ့ဘာဖြစ်မလဲ stick job ကိုရရှိထားတယ်နောက်ထပ်ထပ်ပြစ်လို့ရအောင်မလား no stick ကြာသွားပြီ I'm stop it ပဲကျွန်တော်တို့ဘက်မှာ benny နဲ့အတူပဲနောက်ထပ် clock angela trail နဲ့သူ၃ယောက်ကြားတဲ့ဝင်ပြနေတော့ပဲနောက်ဆုံးမှာတော့ Benny Shaw Wine နဲ့ပထမမှာ KA စကောင်မှာပါဆယ်ပေးရမယ်ဆိုတော့ပြငါးကောင် Tim White ကဒီတစ်ခါမှာဖြစ်သွားခဲ့တာတော့ Falcon East Ball ဖဲနောက်တော့ White တော့ Better တစ်ခုတော့ Falcon East Ball ဆက်လက်ပြီးတော့ဂျုံတွေးခဲ့ရတဲ့ခိုက်တဲ့တစ်ခုမှာခုနကတော့ကျွန်တော်တို့သုံးသက်ခဲ့တဲ့အချိန်မှာသူရဲ့ Better တစ်ခုတော့ထပ်ပြီးတော့ဖြစ်လာခဲ့ပြီနောက်ဆုံးကျန်နေခဲ့တဲ့ Cloud Angela တွဲလုံးကြီးလုံးဝ Power Spike ဖြစ်နေခဲ့တယ်ဆိုပေမဲ့ Furious Style Dragon Team နဲ့ Klee တကယ်ကိုကောင်းမွန်တဲ့ Yushan Spare Guest နေအောင်မှာတော့ White တော့ Better တစ်ခု Falcon East Ball ထပ်ပြီးတော့ပြေးလိုက်ရပါတယ်ဒါပေမဲ့တစ်ဖက်က BG နေနေရလဲလောကီဘူရသူတို့မှာ huge power ရှိတော့ရှိမနေသေးပါဘူး grand final အနှစ်သာရတော့ကျွန်တော်တို့ဒါ game 1မှာနေစတင်ခံစားလာရတဲ့အနေအထားတစ်ခုတော့မြင်လာရတယ်ကျွန်တော်အမြဲတမ်းပဲ fight for the fight ဘယ်တဲ့ဆိုင်တိုင်းမှာလဲစပယ်အကုန်လုံးတစ်ဖက်ကကျွန်တော်တို့တစ်ဖက်နဲ့တစ်ဖက်ပေါ့နော်နှစ်ဖက်လုံးကအမြဲတမ်းဆိုင်ဆိုင်သုံးသွားတာတွေ့ရတယ်ဒီ wine ပြောသလိုပါပဲကျွန်တော်တစ်ဖက်မှာ3ယောက်ကျန်နေတယ်ဆိုပေမဲ့လည်းဒီလောကီဘူတို့ကသူတို့မှာ power မရှိဘူးโอเคအဲ့တော့ကျွန်တော်နည်းနည်းလေး low dance တွေပိုင်းမှာတစ်ဖက်က BG နေနဲ့သူတို့ချက်ဖက်လာခဲ့တဲ့ပွဲစဉ်တွေရလာတော်တော်လေးတော့အဆင်ပြေခဲ့တာမျိုးရှိတယ်ဒါမှမဟုတ်ဒါလည်းနောက်ပိုင်းကျွန်တော်တို့ဖြတ်သန်းခဲ့တဲ့ playoff stage ကိုကြည့်မယ်ဆိုလို့ရှိရင်တော့ Falcon ရဲ့အဓိကအားသာချက်တစ်ခုလည်းသွားပြီးတော့ဖြစ်နေရပါတော့ Objective set အပိုင်းဒီမှာတော့အဆင်ပြေခဲ့ရဆိုပေမဲ့ Blink of Offend လေးလွဲချော်သွားခဲ့တော့မှနည်းနည်းလေးတော့ Ruby Offend ရအောင်သူတို့လည်းပြန်ပြီးစောင့်ရပါဦးမယ်ကဲဆိုတော့ပေါ်လမ်းမှာတော့ Arclay နေနဲ့တော့နည်းနည်းလေး split ပြီးစောင့်နေတဲ့ဘိုင်းလေးတွေ့ရတယ်ပေါ့နော်ပေါ်လမ်းမှာလည်းဒါသူတို့အနေနဲ့ကတော့ lane တွေပါတွေအစည်းခံရတာမျိုးဖြစ်မှာဆိုးလို့နဲ့တွေ့ပါတယ်အဲ့ချိန်မှာလည်းနောက်ထပ်ဒီ Low Battle ကိုဒါမချေပွဲထပ်နှွှဲအောင်မယ်ခုတိတိကတော့ second low ပဲခုနကကျွန်တော် Low Battle မှာတော့ဒါကျွန်တော်တင်း white out တွေပါတွေဖြစ်သွားခဲ့ဆိုမလဲ low ရသွားခြင်းမျိုးမရှိဘူးတဲ့အတွက်ကတော့ Barmis ကိုဒီ low တော့တဖန်ပြန်လေးပြီး try ရပါဦးမယ်ခင်ဗျာတစ်ဖက်ကတော့ clean နေတဲ့ Ramic သူ့ဘက်ကနည်းနည်းလေးကတ်တာတော့အရင်ခံလို့တော့မရဘူးဗျာ so grip နဲ့ပြန်ပြီး spare ဖမ်းရတယ်ဆိုပေမဲ့တစ်ဖက်ကအဲ့လိုမျိုး continuous damage ပေးနိုင်ခဲ့တဲ့ CC ဖြစ်နေတဲ့အခိုက်အတန့်တစ်ခုကြောင့်ပဲပေါ့နော်အရင်ကတော့သူတို့အနေနဲ့ narrow space မှာတိတ်ချလို့မရအောင် Trisla penalty zone နဲ့ Geoblitz တွေ Garden Core တွေဝင်လာမယ်ဆိုရင်တော့သူတို့ရဲ့ backline က FPL လေးနဲ့နည်းနည်းပြိုကွဲသွားနိုင်တယ်ပေါ့နော်ဆိုတော့ Dash ကလော့သွားပြီးတော့ဆွဲထုတ်နေတယ်တစ်ဖက်မှာလည်း split push အနေနဲ့ Cloud Angela 12လုံးရှိနေခဲ့တဲ့ Falcon Esport အနေနဲ့ lane control ပဲပြန်တော့ကြည့်ရအောင်မ Geoblitz တွေပေးထားခဲ့ damage အောက်မှာ Clay Soul Grip ပြန်စုခဲ့မယ်နောက်က Ram ရဲ့ pressure တွေအောက်မှာ Furious Die stage ပြန်ပြီးတော့ follower လာခဲ့တဲ့နောက်မှာ Ramic ပြန်လည်ပြီးတော့ forward target ပေါ့ Blood Dragon Fang ပေးဖို့အတွက်အတင်းနဲ့ push ပေးထားတာပေါ့နော်အဲ့မှာလေတစ်ဖက်မှာလော့ကတော့သွေသုံးပုံတစ်ဘောလောက်ကျန်သေးတယ် Consi တွေပဲလည်းဖြောက်ပြီးသွားမယ်နောက်မှာ Yuzong Dragon Fang စတင်ပြီးတော့ပေးထားတယ်နောက်မှာ Echo ပဲလမ်းပြပေးထားတယ်တော့သွေသုံးပုံမှာဘယ်ဘက်ကရောက်အောင်လဲလူပေါင်းမယ်နေတာတခုနော်ကျွန်တော်အဲ့မှာယူဆောင်အနေနဲ့ dash ကိုပဲ instant နေတော့ဝင်နေတစ်ဖက်မှာလည်း penalty zone ပေးထားတယ်နောက်မှာ Nico အနေနဲ့တော့ pick ခဲမှာရောက်နေတယ်တစ်ဖက်မှာ uprise over retreat dash ပဲရအောင်ယူไว้နေပဲ Falcon Esport နေနဲ့ clock blazing jewel ကြားမှာ damage တွေတောင်းလျှောက်တွေပေးသွားတယ် step မှာပြောက်သွားတာ hero king လေးကောင် barmis ကိုကြာဆုံးသွားနေပဲ double king bini နဲ့တူလောက်တော့ pass ဲကျွန်တော် athlete ကောင်မှာထပ်သက်ဝိုင်းနေပဲ rank me ရဲ့ကျွန်တော်ဒီပွဲ performance တွေကတော်တော်ကြီးကိုကောင်းမွန်နေခဲ့တာတော့တွေ့ရပါတယ်နောက်ထပ် white of battle တခုတော့ Falcon Esport ဆက်လက်ပြီးတော့ရရှိသွားရတယ်ပဲ crystal throne ကိုရိုက်ခွဲနေခဲ့တဲ့နောက်မှာတော့ best of 7 series ရဲ့ game number 1မှာတော့စတင်ပြီးတော့ချစ်တလန်းလှမ်းထားနိုင်ခဲ့ပြီလေဖြစ်ပါတယ်